ဒီမှာတော့ AR Revan စီးရင်ဌာနရဲ့တာဝန်ခံမျက်မြင်မှုဖြစ်ပါတယ်စီကျွန်တော်တို့စီးရင်ဌာနရဲ့တာဝန်တွေကတော့စီးရင်တွေကိုကြည့်ရှုစစ်ဆေးရတယ်ပြီးလို့ရှိရင် report တွေပြင်ဆင်ရတယ်ပိုပန်းလိုအပ်တဲ့ report တွေကိုလည်းပေးပို့ရပါတယ်စီးရင်ဌာနအားဆိုရင်လုပ်ငန်းအားလုံးမှာအဓိကကျတဲ့ခန့်ကဏ္ဍပါဝင်ပါတယ်ဒါကြောင့်စီးရင်ကိုစိတ်ဝင်စားတဲ့သူတွေကိုကြိုးဆိုပါတယ်